လင်္ဂလာပါအခုဒီဗီဒီယိုဖိုင်မှာ qualitative သုတေသနနည်းပယ်ထဲကသုတေသနအမျိုးအစားတွေအကြောင်းကိုလေ့လာကြရမှာဖြစ်ပါတယ် qualitative နည်းလမ်းတွေကိုအသုံးပြုပြီးတော့အကြောင်းအရာတစ်ခုကိုသုတေသနပြုလို့ဆောင်ရွက်ကြတဲ့အခါမျိုးတွေမှာနည်းလမ်းဒီနိမ့်မှန်လမ်းမှန်ဖြစ်စေဖို့အတွက်ဒီ qualitative မှာသတ်မှတ်ထားတဲ့သုတေသနဒီ method တွေအကြောင်းเนาะ research design တွေအကြောင်းတွေကိုကျွန်တော်တို့သဘောပေါက်ဖို့လုပ်ပါတယ်ဆိုတော့အဲ့ဒီအကြောင်းအရာတွေကိုကျွန်တော်တို့အသေးစိတ်လေ့လာကြရအောင်ပထမအဦးဆုံးအမျိုးအစားကတော့ case study ဖြစ်ပါတယ်ဒီ case study ကတော့ quality မှာဆိုရင်တော်တော်လေးဒီလူသုံးများတဲ့ဒီသုတေသနအမျိုးအစားတစ်ခုလေးဖြစ်တယ်ပေါ့နော်ဒီ case study သုတေသနကိုမြန်မာလိုဘာသာပြန်ရောဖြည့်ရအချင်းအရာတစ်ခုကိုအသေးစိတ်လေ့လာရတဲ့သုတေသနလို့ခေါ်ပါတယ်ကျွန်တော်တို့ဟာဒီကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်နေကြတဲ့နော်အကြောင်းအရာတစ်ခုအဖြစ်အပျက်တစ်ခုကိုဒီစူဇန်လေ့လာကြတဲ့အခါမျိုးတွေမှာနော်ဒီသွားပြီးတော့အင်တာဗျူးလုပ်တာမျိုးတွေ discussion တွေလုပ်ပြီးတော့ဖော်ထုတ်ရတဲ့အခါမျိုးတွေမှာဒီ case study ကိုသုံးပါတယ်ဥပမာဒီပေါ့နော်အဲကျွန်တော်တို့လေ့လာခြင်းတဲ့အကြောင်းအရာကအမျိုးသမီးတွေရဲ့ entrepreneur trick ကိုသိချင်တယ်ပေါ့နော်ဒီဒီစီးပွားရေးနေပြည်တော်မှာဆိုလို့ရှိရင်အမျိုးသမီးတွေကဆုံးတီထွင်ရှင်တွေရှိကြတယ်ပေါ့နော်အဲဒီစီးပွားရေးတစ်ခုကိုဒီဦးစီးဦးဆောင်လုပ်ပြီးတော့လုပ်နေကြတဲ့အမျိုးသမီးတွေရှိကြတယ်ဒီအမျိုးသမီးတွေရဲ့ entrepreneur trait တွေကိုကျွန်တော်တို့ကဒီ interview လုပ်ပြီးတော့ဖော်ထုတ်တာမျိုးတော့ပေါ့နော်နောက်တစ်ခါဒီကျောင်းနေမှာဆိုလို့ရှိရင်ဆရာဆရာမတွေရဲ့ leadership preference ပေါ့နော် but ဒီဆရာဆရာမတွေအသုံးပြုနေကြတဲ့ leadership ပုံစံလေးတွေကိုကျွန်တော်ဖော်ထုတ်တာမျိုးတွေနောက်တစ်ခါ new curriculum တွေဒီတက်မှတ်လိုက်တဲ့အခါမျိုးတွေမှာဆရာဆရာမတွေကဒီအားနဲ့ပတ်သက်လို့ဘယ်လိုများရင်ဆိုင်ကြုံတွေ့ရတယ်လဲပေါ့နော်သူရဲ့ဒီကိုကြုံတွေ့ရတဲ့အခက်အခဲတွေပေါ့ဒါတွေကိုကျွန်တော်တို့လေ့လာရတဲ့အခါမျိုးတွေမှာနောက်တစ်ခါနေဇက်ဒေတာအခက်မှန်တာတွေပေါ့နော်နေဇက်တွေမှာကျွန်တော်တို့ border trade ဒီ business တွေကိုလုပ်ကြတဲ့အခါမျိုးတွေမှာ border trade အဲဒီ business တွေ trade တွေလုပ်ကြတဲ့ဒီလူတွေအနေနဲ့ဘလို့အခက်အခဲများကြုံတွေ့ရတယ်လဲဘလို့အတားအဆီးတွေများသူကြုံတွေ့ရတယ်လဲဘလို့များသူတို့ဒီကုသရောင်းဝယ်မှုပေါ့နော် trading ကိုလုပ်ကြတယ်လဲပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဖော်ထုတ်မယ်ဆိုလို့ရှိရင်ပဲ case study တွေအသုံးပြုနိုင်ပါတယ်နောက်တစ်ခါအမျိုးသမီးတွေကနိုင်ငံတကာမှာပူးပေါင်းပါဝင်ဆောင်ရွက်တဲ့အခါမျိုးတွေမှာနိုင်ငံပါတီထဲမှာပါဝင်ဒီဆောင်ရွက်တဲ့အခါမျိုးတွေမှာသူတို့ရဲ့အခက်အခဲတွေကဘာတွေရှိတယ်လဲသူတို့ရဲ့အခန်းငန်းကဘယ်လောက်လောက်တည်းအရေးပါတယ်လဲဒါတွေကိုကျွန်တော်ဖော်ထုတ်မယ်ဆိုလို့ရှိရင်ပဲ case study ကိုအသုံးပြုနိုင်ပါတယ်။နောက်ဒါတင်ပေးလားဆိုတော့မဟုတ်ပါတော့ဆိုတော့ဒီကျန်းမာရေးဒီအပိုင်းဆိုင်ရာနဲ့ပတ်သက်ပြီးလို့လေ့လာမယ်ဆိုလို့ရှိရင်ဒီ have seeking behavior ပေါ့နော်ဘဏ္ဍာရင်ကျက်ဖြစ်နေကြတဲ့လူနာရှင်တွေဟာဒီเนาะဒီစေယုံစေခန်းတွေကိုတွားရောက်ဖို့အတွက်ဘလို့များဘလို့အချက်လက်တွေကသူတို့ကိုဖြစ်စေတယ်လေပေါ့နော်ဒီဒီအဲ့ဒါတွေကိုကျွန်တော်တို့လေ့လာတဲ့သဘောမျိုးတွေမှာလည်းဒါကိုသုံးနိုင်တယ် cause and effect တွေကိုလည်းဒီ qualitative သုတေသနတွေထဲက case study ကိုအသုံးပြုပြီးတော့လေ့လာလို့ရနိုင်ပါတယ်ဆိုတော့သူကအဲဒီဆွမ်းနာပြောခဲ့တယ်လို့လက်တွေ့မြင်မြင်မှာဖြစ်နေတဲ့အချင်းရာတွေအဖြစ်အပျက်တွေအကြောင်းညာတစ်ခုကိုအသေးစိတ်လေ့လာတာမျိုးဖော်ထုတ်တာမျိုးတွေမှာအဓိကအပြင်သုံးပြတယ်ဆိုတော့သူ့ရဲ့အဲသူတေသနာမှာဒီသူတေသနာမှာပေါ့နော်အသုံးပြတဲ့ wish စကားလုံးကကျတော့ why ဆိုတဲ့မိန့်ခွန်းတွေ how မိန့်ခွန်းတွေ what ဆိုတဲ့မိန့်ခွန်းတွေကိုအဓိကအပြင်အသုံးပြတာပေါ့နော်နောက်တစ်ခါ who တို့ကမပါဘူးလားဆိုဘယ်သူတွေလဲနေဘသူတွေကဖြစ်နေရလဲစသည်အရပြန်လို့ပါနိုင်နေပေါ့နော်အဲ့ဒါတွေကိုလည်းထည့်ပြီးတော့အဲဒီထဲမှာကျွန်တော်မေးမြန်းတာမျိုးလေ့လာတာမျိုးတွေလုပ်လို့ရပါတယ်ဆိုဒီသုတေသနမှာဒီ data ရှာတဲ့အခါမျိုးမှာအဓိကအပြင်အသုံးပြုတဲ့နည်းလမ်းတွေကတော့ interview method ရဲ့ now observation လို့ဒီ FGD လို့ခေါ်တဲ့ focus group discussion တွေ group discussion တွေလုပ်တဲ့ပုံစံမျိုးပေါ့နော်အဲဒီ KII လို့ခေါ်တဲ့ key information interview စနစ်တွေ in depth interview စနစ်တွေအဲ့ဒါတွေကိုအသုံးပြုတော့ data တွေကိုရှာဖွေကြရပါတယ်ဒီသုတေသနကိုဘယ်ချိန်မျိုးမှာအသုံးပြုတယ်လဲဆိုရင် theory testing လုပ်တဲ့အချိန်တွေမျိုးတွေမှာအသုံးပြုတယ် idea တွေကို construction လုပ်တဲ့နေရာတွေမှာအသုံးတယ် theory ကိုတိဆောက်လို့တဲ့အချိန်မျိုးတွေမှာလည်းပဲ case study ကိုအသုံးပြုနိုင်ပါတယ်ဒုတိယအမျိုးအစားဖြစ်တဲ့ဒီ phenomenon နော် phenomenon logical research အကြောင်းကိုကြည့်အောင်ဒီ phenomenological research ကကြတော့ဒီမြန်မာလိုဘာသာပြန်လို့ရှိရင်တော့လူမှုရေးဖြစ်စဉ်အတွေ့အကြုံတွေကိုလေ့လာတယ်သုတေသနနော်လူမှုဖြစ်စဉ်အတွေ့အကြုံလို့ပြောရမှာပေါ့အဲလူတူတယောက်ဟာအဖြစ်အပျက်တစ်ခုနဲ့ပတ်သက်လို့ဂျုံတွေ့ခဲ့ရတဲ့အတွေ့အကြုံအဖြစ်အပျက်တစ်ခုမှာသူ့ရဲ့ဒီဂျုံတွေ့ခဲ့ရတဲ့အတွေ့အကြုံနဲ့ပတ်သက်ပြီးတော့အမြင်သဘောတာသူ့ရဲ့ခံစားချက်နော်
အဲ့ဒီဟာကိုကျွန်တော်တို့စူးစမ်းလေ့လာတဲ့နေရာမျိုးတွေမှာအာနော်ဒီအင်တာဗျူးလုပ်ပြီးတော့ဖော်ထုတ်တဲ့နေရာမျိုးတွေမှာဒါကိုအသုံးပြုပါတယ်အများအပြားတော့ဒီအဲသုတေသနကိုတွေကို primary data တွေနဲ့ပဲလုပ်ပါတယ်ဆိုတော့ case study တော့ပေါ့နော် primary data တွေနဲ့ဒါအလုပ်လုပ်ပါတယ်ဆိုတော့သူကဘာအတွက်အသုံးပြုရလဲဆိုရင် idea construction တွေ idea development တွေကိုလုပ်တဲ့အချိန်မျိုးတွေမှာတုံးတယ် concept development လို့လည်းပြောလို့ရတယ်နောက်တစ်ခါ theory တွေကိုတိစောက်မဲဆိုလို့ရှိရင်လည်းကျွန်တော်တို့ဒါတွေကိုအသုံးပြုနိုင်ပါတယ်ဒါကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လူတစ်ယောက်ဟာလူနှစ်ယောက်ပေါ့နော်ဒီအဖြစ်အပျက်တစ်ခုကိုဒီတနေရာဒီတစ်ချိန်ဒီမှာအဲကျွန်တော်တို့ကတပြိုင်နက်တည်းပဲတွေ့ကြုံရတယ်ဒါပေမဲ့တယောက်နဲ့တယောက်ကအမြင်သဘောထားတူမှာမဟုတ်ဘူးတယောက်ကတော့ positive နောက်တယောက်ကတော့ negative နဲ့မြင်ချင်းမြင်မှာပေါ့နော်ဆိုတော့ဒီအဖြစ်အပျက်တစ်ခုနဲ့ပတ်သက်လို့လူတူတယောက်ရဲ့ခံစားချက်အမြင်သဘောထားတွေကိုကျွန်တော်တို့လေ့လာတဲ့နေရာမှာအဲလေ့လာတာဒီဒီသူတေသနာကိုအသုံးပြုတာမျိုးဖြစ်တယ်ပေါ့နော်ဆိုတော့ life experience ပေါ့ဘဝအတွေ့အကြုံလို့ပြောရမှာပေါ့နော်ဥပမာမတန်ဆွမ်းတဲ့ကလေးငယ်တွေဟာပညာသင်ကြားတဲ့နေရာမှာနော်တွေ့ကြုံရတဲ့ဘဝတွေ့ကြုံတွေကိုဖော်ထုတ်တာမျိုးတွေ autism ဒီကလေးငယ်တွေရှိကြတဲ့မိဖတွေဟာဒီကလေးငယ်တွေကိုပြုစုဆောင်ရှောက်တဲ့အခါမျိုးတွေမှာသူတို့ကြုံတွေ့ရတဲ့ကိုယ်တိုင်တွေ့ကြုံနော်သူတို့ရဲ့ဘဝတွေ့ကြုံတွေနောက်တစ်ခါ single mother တွေပဲနော်ကလေးတစ်ယောက်ရှိတဲ့အမေတွေကလေးနှစ်ယောက်ရှိတဲ့ဒီ single mother တွေဟာဒီကလေးငယ်တွေကိုပြုစုဆောင်ရှောက်တဲ့အခါမှာသူတို့ရဲ့ဘဝတွေရပ်တည်ဖို့အတွက်အဲဒီရုံးကန်ရတဲ့ခါမျိုးတွေမှာကြုံတွေ့ရတဲ့တွေ့ကြုံတွေအဲ့ဒါတွေကိုလည်းဒီ phenomenological research ကနေလုပ်လို့ရနိုင်တယ်နောက်တစ်ခါဒီပြည်တစားလုပ်ငန်းတွေလုပ်ကိုင်ကြတဲ့အမျိုးသမီးတွေဟာပေါ့နော်ဒီသူတို့ရဲ့ customer တွေနဲ့အဲကြုံတွေ့ရတဲ့ခါမှာ customer တွေရဲ့ဟိုပေါ့နော်ပြုမှုဆက်ဆံတဲ့ပုံစံမျိုးတွေနဲ့ပတ်သက်လို့သူတို့ရဲ့ကြုံတွေ့ရတဲ့တွေ့ကြုံတွေကဘာတွေလဲပေါ့နော်ဆိုတော့အဲ့ဒါတွေကိုလည်းကျွန်တော်ဖော်ထုတ်ပြရတယ်ဟိုမှာ harm ဒီသူတို့ကိုအခက်အခဲဖြစ်စေတာမျိုးတွေဒီထိခိုက်အဒီနော်ခန္ဓာကိုယ်ထိခိုက်ဒီရိုက်နှက်တာမျိုးတွေဒီလိုလေးရှိနိုင်တယ်ပေါ့နော်အခြားအနိုင်ကျင့်တာမျိုးတွေလည်းရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ဒါအတွေ့အကြုံတွေရှိမယ်ဒါတွေကိုဖော်ထုတ်တဲ့အခါမျိုးတွေမှာဒီ research method တွေကိုအသုံးပြုရပါတယ် lived experience ကိုဖော်ထုတ်တဲ့အခါမျိုးတွေမှာအသုံးပြုတဲ့ research ပါဆိုတော့မြန်မာလိုဆိုလို့ရှိရင်နော်လူမှုဖြစ်စဉ်လူမှုရေးဖြစ်စဉ်အတွေ့အကြုံတွေကိုလေ့လာတဲ့သုတေသနပေါ့နော်ဆိုတော့ဒီသူတွေကနာကိုအသုံးပြုတဲ့အခါမျိုးတွေမှာဆိုလို့ရှိရင် data ကောက်တဲ့နေ့စနစ်တွေက all interview ရဲ့ observation ရဲ့ discussion တွေကိုအသုံးပြုနိုင်ပါတယ်။နောက်တတိယနေ့စနစ်ကိုဆက်လက်ပြီးကြည့်မယ်။တတိယ method ကို ethnographical research လို့ခေါ်ပါတယ်။အများပြားတော့ဒီသူတွေကနာကိုတချို့က ethnic တွေကိုလေ့လာတဲ့သူတွေကနာလို့ထင်ကြပါတယ်။တကယ်တမ်းကျတော့မဟုတ်ဘူးနော်။လူအကြောင်းကိုလေ့လာတဲ့သူတွေကနာပေါ့။လူအုပ်စုတစ်ခုခုကိုလေ့လာတာမြို့ပေါ် data မှာရှိကြတဲ့ဒီချမ်းသာကြွားတဲ့အုပ်စုတစ်ခုကိုလေ့လာတာမျိုးဒါမှမဟုတ် young people လူငယ်အုပ်စုကိုလေ့လာတာမျိုးအိုမေအိမေဖြစ်နေကြတဲ့ဒီလူတွေကိုလေ့လာ homeless people တွေလေ့လာတာပေါ့နော်အဲ့ဒါကိုလည်းလေ့လာလို့ရတယ်ဒါမှမဟုတ်လူမျိုးစုတစ်ခုခုရဲ့ဝန်စားစင်မှု warish style နော်အဲ့ဒါတွေကိုလေ့လာလို့ရတယ်သူတို့ရဲ့နေထိုင်မှုဂေဟစနစ်အကြောင်းကိုလေ့လာလို့ရတယ်သူတို့ရဲ့အပြုမှုအကြောင်းအကြောင်းဝင်တစ်ခုနဲ့ပတ်သက်လို့ပြုမှုကြတဲ့အပြုမှုတွေအကြောင်းဒါတွေကိုဒီကိုလေ့လာလို့ရတယ်နော်ဒါကို ethnography လို့ခေါ်ပါတယ်လူမှုဖြစ်စဉ်သုတေသနဒါမှမဟုတ်မနုဿဗေဒသုတေသနပေါ့ဒါကို ethnography เนาะလို့လည်းခေါ်လို့ရတယ်လူမှုမနုဿဗေဒပညာရှင်ရဲ့ဖန်တီးထားတဲ့သုတေသနမျိုးစားပေါ့နော်ဆိုတော့ဆုံးကပြောခဲ့တဲ့လိုမျိုးပဲလူအသားမှာရှိနေကြတဲ့မျိုးနေစုတစ်ခုဒိုင်းရင်သားလူမျိုးတစ်မျိုးဒါမှမဟုတ်ဒီမျိုးပေါ်ဒေသမှာနေထိုင်ကြတဲ့ချမ်းသာကြွားတဲ့လူတွေအုပ်စုတစ်ခုဒါမှမဟုတ်ဒီဆင်းရဲတဲ့เนาะလမ်းဒီအိုမေအိမေအုပ်စုဒီလူတွေရဲ့ဝန်စားစင်မှုသူတို့တွေရဲ့ပြုမှုဆက်ဆံမှုသူတို့ရဲ့ယုံကြည်ရာသူတို့ရဲ့ကြိုးရာစင်လာဒီထုံတန်းစင်လာတွေယဉ်ကျေးမှုတွေစံတန်ပိုးတွေအပြုမှုတွေဒါတွေကိုကျွန်တော်တို့ကလေ့လာတဲ့နေရာမှာဒီသုတေသနကိုအသုံးပြုပါတယ်ဆိုတော့အဒီသုတေသနမှာ data တွေကိုရှာဖွေတဲ့အခါမျိုးတွေမှာအသုံးပြုရတဲ့နည်းလမ်းက observation လုပ်တယ်အဲနောက် interview လုပ်တာရှိမယ် group discussion တွေလုပ်တာမျိုးတွေရှိမယ်အများအပြားတော့ observation ကိုအခြေခံနေသူတို့တွေကဒီအုပ်စုတွေကိုသွားပြီးတော့သူတို့ဟိုဒီအများကြီးအချိန်ကြာကြီးပေးပြီးတော့လေ့လာတာမျိုးတွေလုပ်ရတယ်ပေါ့နော်ဒီသုတေသနတွေက primary data ကိုသာအဓိကအပြင်အခြေခံပါတယ် secondary data တွေနဲ့လုပ်တာမျိုးမရှိဘူးပေါ့နော်ဆိုတော့ဒီသုတေသနကဘယ်လိုအတွက်သုံးပြရတယ်လဲဆိုရင် concept development ပေါ့ idea construction လို့လည်းခေါ်တယ်အဲ့ဒီအတွက်ကျွန်တော်အသုံးပြရ idea အစ်တစ်ခုကိုရှာဖွေတာမျိုးတွေပေါ့နော်နောက်တစ်ခါ theory development တက်လည်းဒီဟာကိုအသုံးပြနိုင်ပါတယ်ဒါတော့ဒီတရားနေလန်ပေါ့နော်
နောက်တစ်ခုကကျတော့ grounded theory ဖြစ်ပါတယ် grounded theory ကကျတော့ theory building လုပ်တဲ့အချိန်မှာသုံးပါတယ်ဒီကကျတော့ဒီလက်တွေ့မြေပြင်ဖြစ်နေတဲ့အချိန်အရာတွေအဖြစ်အပျက်တွေလူအုပ်စုတစ်ခုအတွင်းမှာရှိနေကြတဲ့အဲဒီဒီ behavior တွေဒါတွေကိုကျွန်တော်တို့ကိုင်းရှင်းလေ့လာပြီးတော့ theory တစ်ခုခုကိုဖန်တီးတင်ဆောက်တဲ့အကမျိုးကအသုံးပြုတဲ့ငဘဝတရား theory တွေကလုံလောက်မှုမရှိဘူးပေါ့နော်ဒီအကြောင်းအရာတစ်ခုကိုရှင်းပြတာမျိုးတွေမှာလုံလောက်မှုမရှိဘူးမပြည့်စုံဘူးလို့ယူဆတဲ့အချိန်မျိုးတွေမှာသူတဲ့ကောင်းမွန်တဲ့ဒီ concept တွေကိုမြေပြင်ထဲမှာရှာပြီးတော့ဒီ theory ကိုငဘဝတရားရှင်းနေပြီးသား theory ကို modify လုပ်တာမျိုး extension လုပ်တာမျိုးတွေเนาะအဲ့ဒီလိုပြုလုပ်ဆောင်ရွက်ပြီးတော့ဒီ theory တစ်ခုကိုထပ်မံ moment နဲ့နေရာမျိုးမှာအသုံးပြုတယ် theory တစ်ခုကိုဖန်တီးတည်ဆောက်တဲ့အခါမျိုးတွေမှာအသုံးပြုရစနစ်ဖြစ်ပါတယ်။ဥပမာလူတွေဘာလို့တနည်းအားနဲ့တနည်းအားပြောင်းရွှေ့သွားကြသလဲ။ဒါမှမဟုတ်တချို့စီးပွားရေးတွေကဒီလိုအကျတိကာလတွေမှာဘာကြောင့်ရပ်တည်နေနိုင်ရသလဲ။ survival ဖြစ်နေရသလဲပေါ့နော်။အဲ့လိုတွေကိုစူးစမ်းလေ့လာပြီးတော့ဒီ theory တစ်ခုခုကိုတိစောက်တာမျိုးတွေပေါ့။ဒီအခြေအနေမျိုးတွေမှာ grounded theory research ကိုအသုံးပြုပါတယ်။ grounded theory ကိုမြန်မာလိုဘာသာပြန်မယ်ဆိုရင်မူလဇက်မြစ် theory တွေကိုတိစောက်တဲ့သုတေသနပေါ့နော်။ဒီသူတွေကမှာ data တွေရှာဖွေတဲ့အခါမှာ interview စနစ်တွေဒီ discussion တွေနောက်တစ်ခါဒီဟိုပေါ့ observation နေစနစ်တွေပေါ့နော်အဲ့ဒါတွေကိုအခြေခံပြီးအသုံးပြုပါတယ် primary data ပေါ်တာအဓိကပုံကိုပြုပြီးတော့သူတွေကပြုလုပ်ဆောင်ရတာဖြစ်ပါတယ်နောက်ဆုံးနည်းလမ်းတစ်ခုကကြတော့ nationalistic observation research ဖြစ်ပါတယ်ဒါကတော့ observation research တွေကအမျိုးအစားတစ်ခုအနေနဲ့ပါဝင်နေပေါ့နော် naturalistic observation ကကြတော့ interview လုပ်တာမျိုးတွေဟာနေပါတယ်သူက observation ကိုသာအဓိကအပြင်အခြေခံပြီးတော့ကျွန်တော်တို့လေ့လာလို့တဲ့အကြောင်းအရာတစ်ခုကိုစောင့်ကြည့်လေ့လာရင်းစူးစမ်းလေ့လာရင်းနဲ့ဒီမတန်တင်တာသူတွေကလည်းလုပ်တာပေါ့နော် so naturalistic လို့ပြောနေတဲ့အတောင်သဘောကျကျရှိနေတဲ့အရာတွေကိုကျွန်တော်တို့စူးစမ်းလေ့လာတာမျိုးဖြစ်တယ်ဒီလိုလေ့လာတဲ့အခါမျိုးတွေမှာလူပုဂ္ဂိုလ်တွေသာမဟုတ်ဘူးအနော် duration တွေအပင်တွေကိုလေ့လာတာမျိုးတွေပါဝင်နေပေါ့လူပုဂ္ဂိုလ်တွေဆိုလို့ရှိရင်လည်းဒီလူပုဂ္ဂိုလ်တွေရဲ့ဒီဖြစ်ဖြစ်နေတဲ့အနေအထားတစ်ခုကို interview လုပ်တာမျိုးမဟုတ်ပေးနဲ့ဒီစောင့်ကြည့်လေ့လာတာမျိုးတွေပေါ့နော်ဥပမာကလေးငယ်တွေဟာနော်ကလေးငယ်တွေစုကစားတဲ့အချိန်မျိုးတွေမှာသူတို့တွေကဘလို့အပြုမုံတွေပြုမုံတက်ကြတယ်လဲပေါ့ဓမင်းစားတဲ့အချိန်မျိုးတွေမှာသူတို့ဘလို့မျိုးအပြုမုံတွေလုပ်တတ်ကြတယ်လဲဆိုတာမျိုးကိုကျောင်းဆင်းချိန်ဓမင်းစားနားတဲ့အချိန်မျိုးတွေမှာကျောင်းစာသင်ခန်းတွေကိုတွားရောက်ပြီးတော့လေ့လာတာမျိုးတွေပေါ့နော် tradition တွေကိုလေ့လာမယ်ဆိုလို့ရှိရင်လည်း tradition တွေကဘယ်အချိန်မျိုးတွေမှာအစားစားကြတယ်လဲရေတောက်ဆင်းကြတယ်လဲအဲ့ဒီအချိန်တွေကိုသွားပြီးတော့ရေတောက်ဆင်းကြတဲ့အချိန်မှာသူတို့ရဲ့ပြုမှုတွေကဘယ်လိုပြုမှုကြတယ်လဲဆိုတာကိုလေ့လာတာမျိုးတွေဒါကို naturalistic observation လို့ခေါ်ပါတယ်နော်ဆိုတော့ဒီသုတေသနမှာဆိုတာပြောခဲ့တဲ့လိုမျိုးပဲဒီ interview လုပ်တာမျိုးတွေကိုအဓိကဘဟုမပြုဘူး observation ကိုသာအဓိကပဲဘဟုပြုပါတယ် primary data ကိုသာအဓိကအခြေခံပြီးတော့ဒီလိုသုတေသနမျိုးကိုဆောင်ရွက်တာဖြစ်ပါတယ်ဆိုတော့ဘာအတွက်သုတေသနလုပ်ရတယ်လဲဆိုရင် idea development ပေါ့တစုံတစ်ခုနဲ့ပတ်သက်လို့သိလွင်တဲ့ idea တွေအမြင်သစ်တွေကိုရရှိစေလိုတဲ့တွေ့တာချက်လုပ်တာဖြစ်တယ်နောက်တစ်ခါ theory တစ်ခုကိုတည်ဆောက်လို့တဲ့တွေ့တာချက်ပြုလို့ဆောင်ရွက်တာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်ဒီသုတေသနကိုဒီ quality တင်မှာအသုံးပြုထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့သဘောပေါက်သွားပြီဆိုတော့ဒီ quality သုတေသနပြုလို့ဆောင်ရွက်တဲ့အခါမျိုးတွေမှာတော့ကျွန်တော်တို့ဘေးအကြောင်းအရာကိုပို့ချင်တယ်ဆိုလို့ရှိရင်ဘလို့ research method ကိုအသုံးပြုရမယ်ဆိုတာကိုသဘောပေါက်မယ်လို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်